ဆော်ဒီအာရေဗျနိုင်ငံမှာဩဇာကြီးအိမ်ရှိမင်းသားဟာခါရှော့ကီကိစ္စပြီး9လအကြာမှာ၎င်းမှာမဟာမိတ်တွေရှိနေတဲ့ကြောင်းပြသရတဲ့အကျိုးအမြတ်များတဲ့သဘောတူစာချုပ်များချုပ်ဆိုဖို့အတွက်အာရှကိုတောက်တဲ့ခီးစဉ်ရဲ့အစအနေနဲ့ဖေဖော်ဝါရီလ16ရက်နေ့ကပါကစ္စတန်နိုင်ငံကိုရောက်ရှိခဲ့ပါတယ်။ MBS လို့လူသိများကြတဲ့မင်းသားမိုဟာမက်ဘင်ဆယ်မန်ဟာပါကစ္စတန်နိုင်ငံမှာဖေဖော်ဝါရီလ16ရက်နေ့ထိနေထိုင်မှာဖြစ်ပြီးပါကစ္စတန်နိုင်ငံရဲ့အိမ်နီးချင်းနိုင်ငံတွေဖြစ်တဲ့အိန္ဒိယနဲ့အီရန်ကပါကစ္စတန်ပံ့ပိုးပေးနေတဲ့စစ်သွေးကြောအုပ်စုတွေဟာပြီးခဲ့တဲ့ရက်များတွင်က၎င်းတို့မြေပေါ်မှာသွေးချောင်းစီးစေခဲ့တဲ့အသေးခံဘုံခွဲမှုတွေလုံဆောင်သွားခဲ့တယ်လို့ဒေါသတကြီးဆွဆွဲနေကြကဒေတာအတွင်းမှာတင်းမာမှုတွေမြင့်တက်နေစမှာပဲမိုဟာမက်ရဲ့ခီးစဉ်စတင်ခဲ့တာပဲဖြစ်ပါလိမ့်။ပါကစ္စတန်နိုင်ငံပြီးရင်တော့မင်းသားမိုဟာမက်ဟာအိန္ဒိယနိုင်ငံသို့ခီးဆက်ကဝန်ကြီးချုပ်နရင်ဒရာမိုဒီရေနံဝန်ကြီးဒါမန်ဒရာပရာဒန်တို့နဲ့တွေ့ဆုံမှာဖြစ်ပြီးအဲဒီနောက်မှာတော့ဖေဖော်ဝါရီလ22ရက်နေ့နဲ့22ရက်နေ့တို့မှာတရုတ်နိုင်ငံကိုတွားရောက်ခြင်းဖြင့်အာရှခီးစဉ်အားလုံးကိုအဆုံးသတ်ဖို့ရည်ရထားပါတယ်။ဖေဖော်ဝါရီလ18ရက်နေ့နဲ့17ရက်နေ့တို့မှာအင်ဒိုနီးရှားနိုင်ငံနဲ့မလေးရှားနိုင်ငံများကိုခဏအကြာဝင်ရောက်ရင် sorry မင်းသားရဲ့အစီအစဉ်ဟာအကြောင်းပြချက်တစုံတရာမပေးဘဲနဲ့ဖေဖော်ဝါရီလ16ရက်နေ့ကရွှေ့ဆိုင်းလိုက်ပါတယ်။၎င်းဟာအကြီးအကျယ်အကြိုက်ရိုက်စေခဲ့တဲ့ဂျာနယ်လစ်ခါရှော့ကီတက်ခံရတဲ့ကိစ္စပြီးမှမင်းသားမိုဟာမက်ဟာဒီဇင်ဘာလကအာဂျင်တီးနားနိုင်ငံမှာကျင်းပခဲ့တဲ့ G20 ထိပ်သီးအစည်းအဝေးကိုတက်ရောက်ခဲ့ပြီးရနောက်ယခုအာရှခီးစဉ်ဟာ၎င်းအတွက်အကြီးအမားဆုံးသောနိုင်ငံတကာမြင်ကွင်းကိုပြန်လည်ထွက်ရောက်လာခြင်းလည်းဖြစ်ပါတယ်။ဒါပြင်မိုဟာမက်ဟာအင်အားကြီးထွားလာတဲ့အာရှနဲ့မိတ်ဆွေဖြစ်နေတဲ့ကြောင့်နဲ့အနောက်နိုင်ငံများကိုပြသခြင်းဖြစ်တယ်လို့လည်းလေးလာသူတို့ကသုံးသပ်နေကြပါတယ်။သူကနိုင်ငံတကာရဲ့အပေခံတရားမဟုတ်ဘူးဆိုတာပြသလူနေရာပဲဖြစ်တယ်လို့စင်ကာပူနိုင်ငံမှာနိုင်ငံတကာလေးလာရေးကြောင်းမှသူတည်တည်တူဖြစ်တဲ့ James M. Dorsey ကပြောကြားခဲ့ပါတယ်။တေဝါ Sorry ရေနံတွေကိုဝယ်ယူတဲ့အကြီးအမားဆုံးဖောက်သည်ဖြစ်ပြီး Sorry ရဲ့တခြားဖောက်သည်ကြီးတွေဖြစ်တဲ့အိန္ဒိယ၊ဂျပန်၊တောင်ကိုရီးယားတို့ကလည်းအကုန်အာရှတွေကြီးပါပဲလို့လည်း Dorsey ကပြောကြားခဲ့ပါတယ်။